ကာကြီးကမမကာကျိုးစုံစွာကပျော်ရွှင်မြူးကြွားကခုံပြီးဆိုင်းတွေပုံတွေတီးခါကွေးခယူလေးပန်းမင်တက်တဲ့ခယူလေးသွားနေတာကခနီးနေဖေရှားကြစို့လေးကငယ်ကနန်းတင်မဲတစ်နှစ်သုံးလေးရေတွက်မဲဂယူဆိုင်ပါကွယ်ငါကလေးအရွယ်ငယ်လေးငလက်မလေးအရွယ်ငယ်ငင်းမိုင်မနေနဲ့ကွယ်စာလုံးဖိုးစာလုံးခါးကိုပုံးလို့စကားဆိုင်တော့အထွက်တိုးမှမို့ပြောစာလိန်ကြောင်းတက်ချိန်မှာပျော်ရွှင်လာဆရာမကိုနှုတ်ဆက်ကြဇာခွဲလေးဇလက်ဖြူဇလက်ဖြူကမွေးချူမလေးတန်ဖို့ယူညလာပြေညဖိုးရွှေလာကဝင်းပလာရောင်အောက်မှာပျော်ရွှင်လို့တို့တွေကစားကြစို့တာဝင်းဘူးဝမ်းပိုက်ကလေးကပူတာဝင်းဘူးလေးလှရေးတအားပျော်ရလေထဆင်ဒူတို့တွေထမင်းခုထူခြားပြင်ဆင်ပွဲတို့တွေဝိုင်းစားမယ်ဒါတွေမတ်တာတွေဒါတွေလေးကတည်းမှလေးဟိုတီပြေးဒါအောက်ချိုင်ဝစ်ဆန်လေးနဲ့ဒါအောက်ချိုင်နှစ်ချိုင်စရာတလေးညာတို့များအလေးထားနာငယ်ကိုနာငယ်အစွမ်းရှိလာတဲ့နဂါးငယ်နဲ့နပန်းလုံးဘယ်တော့မှသူမရှုံးပါဆောက်လေးပလွေတန်ချိုပြီးပဝါလေးနဲ့ရွှေမင်းသမီးပထမရလို့ရှူမညီဖာဦးထုံနေပူဆောင်နဲ့ဖာဦးထုံအုတ်ထုပ်ကလေးဆောင်ခဲ့ကွယ်ဖရဲတီးစိတ်သွားဝယ်မယ်ဘာတက်ချိုင်ဘဟုတုတအလွန်ကြိုက်နှစ်ချိုက်စရာနှစ်သားထားဗလာစာအုပ်မှာရေးစို့လားဘာကုန်းဖိုးပါကုန်းခါကခက်ကုန်းတန်ဆွမ်းပါလို့ကျမ်းမာတော့မလေးမရွေးမုံကိုစားမယ်လေးမကုံတာလေးချန်လို့ထားမနှက်ပြန်အတွက်လားရပလက်လေးကာကြီးပြောင်းမြန်ရေးရင်ကြီးရမင်းယုံပြုံးကလေးဟန်ပန်လို့ဝါလုံးဖိုးဝါလုံးချစ်စရာလေးဖိုးဝါလုံးချူပြုံးတဲ့ဝါလုံးရဲ့ဝိုင်းကလေးရေးပါတယ်တာကလေးချစ်စရာတာကလေးတရက်တခွားချူအေးသစင်ပန်းကကျူမွေးအဲ့ဒါတာကလေးဟာကလေးတမိတန်ချိုတေးဟာလေးရေတန်လေးမိမဝင်အေးအမေတို့တိုင်းပြေအမြဲချစ်ခင်ပြီးအမေရဲ့တာမြင်ပြေပွားအများအတွက်တို့ကြိုးစား